ဒီကနေ့သာသနာတော်နေ့2569ခုနှစ်ကိုကိုဇာတကေ2003ခုနှစ်ကိုကိုနေုံလာဇန်4ရက်2019ခုနှစ်ငါးလပိုင်း29ရက်တနင်္လာနေ့ညချမ်းခါကာလမှာရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့မယံကုန်းမြို့နယ်ရှင်းပိုင်မစိုးရိမ်ရွှေကျင်တိုက်သက်တွင်မှာဆင်းကျင်းပါကြတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲသဘင်မှာဒီကနေ့ည တရားဝဲမတီလူရှင်များဖြစ်ကြတဲ့ဓမ္မကြီးဒေါခင်သိန်းဓမ္မကြီးဒေါတန်ဝင်းတူတူမာမြရွှေဦးမိသားစုတို့ရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့အလုံးသောတရားနာပိသက်ပေါင်းတရားတော်များစွာဖျားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်။ဦးဇင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါတယ်။ ဒီတော့ဒီကနေ့ညတရားဒေသနာတော်များကိုနာယူကြည်ညိုကြဖို့ရောက်ရှိလာကြတဲ့အားလုံးသောတရားနာပိသက်ပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဗတ္တရားဟောမှလည်းဆွလို့ရှိရင်ဒီကနေ့ညနှုတ်ဟောဖို့အလှည့်ကြတဲ့တရားကရှင်မဟာကတ္တပမထေမြတ်ရဲ့အကြောင်းလို့ဒီလိုမှတ်သားကြရမယ်နော်။ရှင်သာရိပုတ္တရာမထေမြတ်ကြီးနဲ့ရှင်မဟာမောကလံမထေမြတ်ကြီးတို့ရဲ့အကြောင်းကိုဦးဇင်းတို့၃ည ပြောခဲ့ပြီနော်ရှင်မဟာကတ္တပမထေမြတ်ကြီးဆိုတာကတတိယတာဝကလို့ဒီလိုသုံးပါတယ်နောက်ပထမတာဝကကရှင်သာရိပုတ္တရာနော်ဒုတိယတာဝကကရှင်မဟာမောကလအခုတတိယတာဝကကရှင်မဟာကတ္တပနောက်မထေမြတ်ကြီးရဲ့အကြောင်းဒုတိယအရာမှာဣတရေရတော်မူတဲ့အရှင်မြတ်ကြီးပေါ့ ဒါကြောင့်ပေးသက်ပေါင်းသူတော်ကောင်းတို့ဒီအရှင်မြတ်ကြီးရဲ့အကြောင်းကပြောမယ်ဆိုလို့ရှိရင်သုံးလေးညစာလောက်ပြောစရာရှိတယ်ပေါ့ဒါပေမဲ့လို့အနှစ်ချုပ်ကလေးတွေကိုပြောတာကိုဦးဇင်းတို့စိတ်ဝင်စားတဲ့အတွက်ကြောင့်တညာတည်းနဲ့နော်စုံအောင်ပြောကြည့်မယ်လို့အဲ့လိုအောက်မေ့ထားတယ်နော်ဒါကြောင့်ပေးသက်ပေါင်းသူတော်ကောင်းတို့နာယူကြည်ညိုကြည့်ကြရအောင် တေတယတေတနာတော်ကိုမဟောကြသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ရဲ့အမတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုတိဇာတရားလုံးစုံကိုတည်တော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံလို့ပြင်ပြုံတော်မူတဲ့ဘုရားရှင်ကိုရောမြတ်ကိုယုတ်တိမြတ်တို့ရှိခိုးပူတော်ကြအောင်စု အလုံးလက်အုပ်ချီမို့ပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရေယံပညာပိဇောတဝိယတမောဟတမံအန္တရမရလောကကရုံဝန္တိတုကတံဂတိဝိမုဒ္ဒံကရုဏာတိတလဟရေယံမဟာကရုဏာရောဖြင့်အိမြသောစေနှလုံးလည်းရှိတော်မူပါဘေထသောပညာပိဇောတဝိယတမောဟတမံ ရဟတမေတိဟုသောအယောင်အလင်းဖြင့်အဝိဇ္ဇာတိဟုသောမိုင်မောင်ကိုဖဲခွာတော်မူ၏သာသောတဏ္ဍရမေရလောကကရုံလူနှံ့မြတ်သတ္တဝါနန္ဒရူ၏ကြောတိတန်တုလေကရုပြုရာတစုရီသောဆရာသခင်လည်းဖြစ်တော်မူပါဘေထသောဂတိဝိမုဒ္ဒံဒီဝမနုဿန္တိရယနေ ပေတတရိစာလာယအရှင်ငါတံသောဂတိတော်မာလီအထူးသဖြင့်ကင်းလွတ်တော်မူပြီထသောဒုက္ကတံတတ္တဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်စွာတော်မူပါဘေထသောဗုဒ္ဓံသစ္စာလေးယတရားမြတ်ကိုလက်ပေါ်တင်တာပရမညာကဲ့သို့ဖြတ်သားထင်းထင်းသိမြင်ပေတတ်ဖျားရှင်ကိုယ်တော်မြတ်ကြီးကို မေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညာပရမတ်မှမူယုံနာနှင့်ဖြာဖြစ်ကြပါသောဖရာတပည့်တော်တို့သည်ဝိနေဝနာမှာကာယဝဲစီမနောချီ၍သုံးဤဒွါရပနာမဖြင့်ဒုက္ခယောကျိုးလက်ဆုံးမောကရှိခုဥညုပါဤမြတ်စွာဘုရား ရှင်မဟာကတ္တပအထေမြတ်ကြီးရဲ့အကြောင်းကိုနာယူကြည်ညိုမှတ်သားကြရအောင်မြတ်ဝိနုဘယနေစပြောမလို့ဆိုတော့အရှင်မြတ်ကြီးဒ
Dilo tatiya tavakasu pano mure ni taliga ni sabiro yoji mebo. Longere kavata taintama. Padu mutara miaswa pia sura pungere. No ega tavaka matimia jina bangaro. Tatin chine kavata tain parami piyame. Kuti maha tavaka jiri garo. Kavata tain parami piyame bo. No. Taja longere kavata taintaga. Padu mutara miaswa pia sura pungere. Eri Bidu Mudra Miaswa Vyajin Kurumajiye Tatiya Tavagaga Maha Nidavamati Tilokor Ere. Eri Dumadi Shema Katabamati Miajip Shela Me Pogoga. No Widi Hatajue Shubiro Tatiya of Yete. Ratindi Tu Ingo Tangari Ko Bidu Mudra Vyajin Kurumaji Mubiure Tangarorego Aimpem Biro Songate. Hello Songado. ဘုရားရှင်ကိုရမေကြီးနဲ့တကွာတန်ခါတော်ရှင်မြတ်များနောက်ဆုံးဖုံးပေးဖို့စွန့်ပြင်နေကြတဲ့အချိန်မှာပင်ရှိမှာမထေရဝါဆွမ်းခံကြွတယ်အဲ့ဒီမထေကမဟာနိဒဗမထေဘုဒ္ဓမြတ်စွာဘုရားရှင်ကိုရမေကြီးရဲ့တတိယသဝကအဲ့ဒါကိုတပိတ်ကိုယူပြီးတော့ရှင်ဘုရားတပိတ်တော့အိမ်ထဲကိုကြွပါလို့တထေကပြန်တယ်ဒါပေမဲ့အဲ့ဒီမထေကအိမ်ထဲကိုမကြွဘူးပြန်လာဘူးမကြွဘူးဘာဖြစ်လို့ဆိုတော့သူက ดูเรียนซาอุดีตาล่ะเนาะเห็นเล่นเปลี่ยนลื่นดีขอมาเว้ยหนีไปอภอกาติกะดูเรียนตะเป็นใหญ่ตองมาเว้ยโหไอ้เนี้ยโหไม่เปล่าเลยหลุเป็ดหลุไม่ได้กะจะรอบดุมุตตระญัสวะพะยาโหเมยล่ะไอ้ตะทีอ่ะดียังอ่ะอศีพะยาโหดเนี่ยปูปี้รอกงจีซูอาภิญญ์เนี่ยหนีไปดล่ะหลุเมยล่ะเมยรอบดุมุตตระญัสวะพะยากะญัสวะพะยาเนี่ยเม็ดเดหลุรอไม่สู่ไหนมาอ๋อ ဒါပေမဲ့လို့ဘုရားရှင်ကိုရမကြီးကဟုတ်တယ်တဲ့ငါတို့ကတဂါရီရဲ့အိမ်မှာစွန်းစားဖို့အတွက်ထိုင်ပြီးတော့စောင့်မြုံနေတာရှိတယ်အဲ့ဒီညာကအဲ့လိုစောင့်မြုံနေတာမရှိဘူးတဲ့ငါတို့ကရွာချောင်းကိုအမိပြုတ်ပြီးတော့နေတာရှိတယ်သူကတောချောင်းမှာပဲနေတာတို့ကကြောင်းနေကန်နေနဲ့နေတာသူကတပင်ရင်သူမဟုတ်လွင်တီးခေါမနေတာဒီလိုမြင့်မြတ်တဲ့ဒူတင်အကျင့်တွေကိုကျင့်သုံးနေတာအလွန်ကြိုးကျေးဇူးများပြားတဲ့အ
ကျေးဇူးအားကြလို့အဲ့ဒီတတိယကနော်သူလည်းပဲဖရာတဆူဆူရဲ့ဓမ္မမှာဒုတိယရာမှာဣတရေရတဲ့မထေရတပါးဖြစ်ပြရခြင်းဆိုပြီးတော့အဓိကာရကုသိုလ်ကောင်းမှုတို့ကြီးပြုတ်ပြီးတော့ဆုတောင်းတယ်အဲ့ဒီမှာဗုဒ္ဓမြတ်စွာဘုရားကလည်းသူ့ရဲ့ရှုပြီးဝမယ်ဆိုတာကိုသိတော်မူမြင်တော်မူတဲ့အတွက်ကြောင့်တင်ဟာလာမဲ့ကဘာတသိမ့်ထက်မှာကောရမဘုရားမြတ်စွာဘုရားရဲ့တတိယတာဝကဒုတိယရာမှာဣတရေရတဲ
ပြားလေးစကားမိတ်တာအဲ့ဒါအဲ့ဒီလိုနဲ့ဦးဇင်းတို့နော်ဂျာကာလာမှာမဟာဗုဒ္ဓဝင်ထဲမှာတော့အများကြီးထူးခြားတဲ့ဘဝတွေကိုမှတ်တမ်းတင်တာရှိပါတယ်အဲ့ဒါတွေကိုဦးဇင်းတို့အလုံးကြော်ခဲ့ပြီးတော့နောက်ဆုံးဘဝရသော်ပြားရဲ့လက်ထက်ယဟန်ပြုတဲ့အနေအထားကိုဆက်ပြီးတော့ပြောကြည့်မယ်ပေါ့နော်အဲ့တော့ဒါကလည်းပဲပိဋကဘောင်တူတူကတော့အလုံးဂျာဘုနာဝရှိတာတဲ့အကြောင်းအရာတစ်ခု ပိပလိနဲ့မေဘဒါဆိုတာအလုံးချောက်ပါလေဟုတ်လားအဲ့ဒါပိပလိဆိုတာကဒီရှင်မကတ္တဝါကိုရမြကြီးဖြစ်လာမဲ့ပုဂ္ဂိုလ်ပဲအလွန်ချမ်းသာကြွယ်ဝတဲ့အမျိုးဦးဇင်းတို့မဂရတိုင်းထဲမှာမဟာတိဋ္ဌပုံသွားရွာဆိုတာရှိတယ်အဲ့ဒီမှာသူနော်အကြီးအကဲရဲ့အိမ်မှာလူသွားဖြစ်တာအလွန်ချမ်းသာတယ်နော်တစ်ဖက်ဆယ်ခန်းတွေကိုအလုံး 60 လောက်ရှိတယ်လို့ပြောတယ်နော်စင်တတ်မြင့်တဲ့ เสียท่าดัดดีตองชื่อเด้เนษาเปษาตะเหมบ่เนาะบะเย็นบ่ฮู้ตาตะเหมเว้ยเปปิลีหลุเล่นซื่อละอลนช้านตาเลยอะอะย่วยยောက်ละเดกะเจอเอ็งตองปิ้วตั่วลงว่าสิ่งม่วนตาบ่ฮู้หลุเล่นซื่อตัวอ่ะเผ็มม้าปี่กันนี่ลาล่ะเนาะเผ็มม้าปี่กันนี่ลาล่ะอะตูเนี่ยปารมีผิ่บักก็เลยเผ็มม้าปี่กันนี่ลาล่ะเบยม้าผิ่นี่ตรงซื่อละอุเจนโหไม่เมจ่อไม่มะละดิอลนม้าเด้เนาะอุเจนโหเคมาทีทีโดผิ่แค่เด้เนียเดตะฮู้ล่ะ ဘဒ္ဒတိုင်းပါကရမြို့เนาะအဲ့ဒီမြို့မှာအလွန်ချောတဲ့လှတဲ့အမျိုးသမီးတူသွားပြီးတော့ဖြစ်တာနာမည်ချင်းကတော့ဘဒ္ဒနောက်တော့ပိပလိအိမ်ကိုရောက်လာတဲ့ခါကျတော့ပိပလိရဲ့ဖေကကပိလဆိုတာအဲ့ဒီမှာကပိလရဲ့ချွေးမပေါ့လေဘဒ္ဒကပိလနီလို့
အဲ့လိုနာမည်တွင်သွားတာအဲ့ဒါအမေဖေကဒီပိပလီလူလေတက်နေဆယ်ရောက်တဲ့အခါကျတော့အင်တော်ရဲ့သားချဖို့နားချတယ်ဘလို့မှစိတ်မဝင်စားတဲ့အခါကျတော့မိဘတွေလက်လျှော့အောင်ရှုပ်ပြီးတော့အလွန်ချမော့လှပါတယ်နော်ရွှေရုပ်တရုပ်ကိုပြင်သေးတွေကိုသူခိုင်းနေခိုင်းပြီးတော့ဒီအရုပ်နဲ့တူလောက်အောင်လှတဲ့မြို့သမီးကိုရရင်ယူမယ်လို့မဖြစ်နိုင်ဘူးတင်လို့သူကမပြုတ်ကျင်လို့ဒီလိုလုပ်တာအဲ့ဒီရွှေရုပ်
တွေ့တာအောင်တွေ့တဲ့အခါကျတော့သူတို့တောင်းရတဲ့အခါကျတော့အလုံးသဘောတူတယ်အမျိုးနွယ်အဖြစ်စီတဲ့ဥစ္စာအဖြစ်တူမျှတယ်ဆိုပြီးတော့ဒါပေမဲ့လို့အဲ့ဒီပိပလိရောမေဘဒါရောအင်းအောင်ပြုတ်ရမယ်အနေထားကိုတီးတဲ့အခါကျတော့လျှို့ဝဲတဝံလွာပေးကြလေတဲ့မင်းငါ့ကိုမယူနဲ့ငါ့ကိုယူလို့ရှိရင်မင်းတစ်ချိန်ရောက်ရင်ဒုက္ခရောက်မယ်ဘာလို့ဆိုငါကမိပါလေတေးပြီးဆိုရင်ယဟန်ပြုတ်မှာဒါကြောင
ပြီးတော့ပို့တာတိုက်တိုက်ဆိုင်ဆိုင်ပေါ့အဲ့ဒီတဝန်လောက်နှစ်ခုကိုယူလာတဲ့လူကလည်းလမ်းမှာတိုက်တိုက်ဆိုင်ဆိုင်တွေးကြတယ်လို့ပြောတယ်ဘယ်ကလာတဲ့တုန်းသူတို့မေးလိုက်တဲ့အခါကျတော့အကြောင်းသိတော့ဇာတိကိုဖွင့်ဖောက်ပြီးတော့ဖတ်ကြည့်ကြတာအဲ့ဒီကြတော့မှသူကြားတယ်ဆိုတော့အဲ့ဒီဇာတိအကုန်ဆုပ်ဖြဲပြီးတော့တယောက်တယောက်နှစ်သက်တဲ့အကြောင်းတွေကိုဇာတိကိုပြင်ရေးပြီးတော့ပ
ပြီးတော့အဲ့ဒါပံကုန်ထားပြီးတော့အဲ့ဒါပံကုန်မညှိုးဘူးဆိုတာအဲ့ဒါသူတို့ပဲဘာလို့သူတို့မှအဲ့ဒီလိုစိတ်တယ်နော်နေဝနေရတာတော့ဆိုရင်ပြမပြေကလာလို့ပြမပြေကလာတဲ့အတွက်ကြောင့်အဲ့လိုဖြစ်တာအဲ့ဒါနဲ့နောက်တော့သူတို့ယဟန်ပြုခြင်းရဲ့အကြောင်းတရားလေးတစ်ခုကလည်းစေဝန်သားတရားကောင်းအကာတဝါမှာလေတော့ကိုသွားပြီးတော့အလုပ်တွေကိုကြီးကြပ်တယ်ပိတ်ပြီးလေလို့လည်းကလို့လေထုံတဲ့အခါကျတော့ ဒီထုံးကြားလေးတွေမှာပိုးကောင်လေးတွေရှိတယ်။တခါလေးအဲ့ဒီဇေယျကြီးတွေကအဲ့ဒါကိုထိုးကြစိတ်ကြတာရှိတယ်။တော့လေထုံးလို့ရှိရင်တခါလေးလင်းမြွေရွှေငှက်လေးတွေပါလေရွှေနွားရဲ့ပိုးပေါ်တောင်တက်လာပြီးတော့လိုက်တော်တာတွေရှိတယ်။အဲ့ဒါကိုမြင်တဲ့အခါကျတော့ဒီအာကုသဝါဘုသူတီကိုဘုသူစီကိုရောက်လာမှာတော့နော်ခိုင်းစီတွေကိုမေးတဲ့အခါကျတော့ဒါအရှင်ရဲ့လေကိုထွန်တာဆိုတော့အရှင်စီကိုပဲဒီအာကုသဝါရောက်
ยาไม่ปิ่ดတော့มั้ยဒီမျိုးကြီးကငိုတဲ့ကလည်းပါပြီးသားပါဒါကအနိကတ်တွန်အားပါနော်အဲ့ဒီနေ့မှာပဲတတ်တိုက်ဆိုင်တိုင်းပရကဗီလာနေရာလည်းပဲအိမ်မှာနှံဦးတွေမှာရှိတယ်နှံနေကိုနေပူလှမ်းတာအဲ့တော့နှံထဲမှာနှံနေမှာပိုးကောင်တွေကရှိတယ်အဲ့ဒီပိုးကောင်တွေကငှက်တွေကစားကြတာတွေ့ပြန်တယ်တွေ့တော့ဒါဘယ်သူတီကိုရောက်မှာတော့ဒီအာကိုတော်ကဒါရှင်မတို့ပြည့်စီပဲရှင်မတို့ဒီရောက်မှာပေါ့အဲ့
ဒီနေ့ကျွန်တော်ပြောရတယ်เนาะအစာပြေရုံလောက်တော့ဘိုင်းဝါရုံလောက်တော့ဘယ်နာသွားစားစားရတယ်เนาะဒီစီးတွေနေအတွက်ဘာလို့ငါဒီအကုသို့ကံအကုသို့တွေကိုအဖြစ်ခံမလဲ။ငါဒီနေပဲဒီစီးတဲ့စီးတွေကိုစွန့်ပြီးတော့ငါရဟန်းပြုမယ်လို့သူကလည်းအဲ့လိုစဉ်းစားတယ်။အဲ့ဒါနဲ့ငါဘေဘီလီလိုလဲလဲတော့ပြန်လာတဲ့အခါမှာနော်ပါရာဂဗီလာနေကိုခေါ်ပြီးတော့ရှိသမျှစီးတွေနေကိုမင်းကိုအနှဲမာတယ်ငါကတော
ဒီလိုပဲရဟန်းပြုကြမယ်ဆိုပြီးတော့တို့တို့ပြောကြပါတော့ရှိသမျှစီးတွေအကုန်လုံးကိုစွန့်ခဲ့ပြီးတော့မြတ်စွာဘုရားကိုယီမှန်းပြီးတော့ရဟန်းပြုကြလာဟုတ်လားအဲ့လိုရဟန်းပြုပြီးတော့ထွက်သွားကြတော့ဒါသူ့အတူတူဂရုံတုံးပြီးတော့သင်္ကန်းဝယ်ပြီးတော့နော်ဝတ်သွားကြတာပဲအဲ့တော့မြတ်စွာဘုရားကိုယီမှန်းပြီးတော့ဝတ်သွားတာအဲ့ဒီလိုနဲ့ဦးဇင်းတို့တနေ့ရောက်တဲ့အခါကျတော့ ပေပလီကပါစင်သားတော်ဆိုတော့ငါရဲ့နောက်မှာအမျိုးသမီးတယောက်ပါနေတာဒါမတင့်တော်ဘူး။တော့ရဟန်းဖြစ်သွားပြီဆိုတော့အမျိုးသမီးတယောက်ပါနေတာမတင့်တော်ဘူး။အဲ့ဒါနဲ့လမ်းကလည်းနှစ်ခွရှိနေတာဆိုတော့ဂိုင်းမင်းကြိုက်တဲ့လမ်းကိုရွေးပါမင်းနဲ့ငါတူတူသွားလို့မရတော့ဘူး။အဲ့ဒါနဲ့မေဘတာကလက်ဝဲလမ်းကိုရွေးတယ်လက်ရလမ်းကိုပေါင်းပေပလီကပေပလီကဖြစ်လာတဲ့ရဟန်းကရွေးတယ်ပေါ့။အဲ့ဒီအချိ
ကျွန်တော်တို့ရဲ့ကိုယ်ကိုယ်ခွာပြီးတော့သွားကြရောမြေကြီးဟာအကြီးကျယ်တုံနေတဲ့မြေလှုပ်တယ်။အဲ့ဒါတို့ရဲ့ကိုယ်အရန်ကြီးတဲ့အတွက်ကြောင့်အဲ့ဒီမြေလှုပ်တာကိုဘယ်သူသိလဲဆိုတော့မြတ်စွာဘုရားသိတယ်။အဲ့ဒီအချိန်မှာမြတ်စွာဘုရားက
Now, the Waves will be a lashi, the Ulu and Jama, where she needed it. Baby that I mean, you look at it, Ulu and Jama, where she did it. Now, sweet on Muro, did you go, yes, or Pamajoya, they go. Perhaps you be got that. Send you later, Kajabaja, Miss Lodaro, Soro. Oh, Daddy Yatawakam, she met. Now, baby, Lulu, and I go, you man, be a young Jula, eh? I told me to Joe made it. I'm yes, I've had a twat Joe. Do you come, Jesus? Do you? No, Mimia move up, Lau Gima, Lesota. Rabbian is sound on Soda. No, we know. But who put a gun young man so I see it? No, me, Jew, no? Edin young me organic widow, time widow, son. Sound of Uzeno. Bama, Yahandama, and Eternet, sound amu, pay high at the yen, attended to an etago. No, Pia Bido, son. John Yido, let come you Bido, young men to Melo, I should eat it out of the wind in a little soda. We are Mille, Mille, Tangaji, Mampido, Pugate, Meso Piazza, Tabe, look to Sumpia Chanak. Hola. Edima Nale Yabile, so yo. Yes, of Yago, Shiko Ucha, Shiko Ucha Matua, Mimian Yentaka Shiko Ucha, Uzi de Gaza. Venimu Yadaka, the Kashiko Ucha, and Nina Yamataka, Shiko Ucha. အဲ့လိုရှိခိုးဥချပြီးတော့မြတ်စွာဘုရားတပည့်တော်ဟာမြတ်စွာဘုရားရဲ့တပည့်တာဝကပါအဇုမတာဘုရားလို့ပြောရတာမဟုတ်ဘူးနော်တွတ်တူတည်တာအဲ့လိုလို့ပြောမြတ်စွာဘုရားကိုရှိခိုးဥချတော့မြတ်စွာဘုရားကဘာမင်းရှိတော်ဆိုတော့နော်ခြေသားကတ္တပါတဲ့သူ့ရဲ့အနွယ်ကကတ္တပါမို့လို့နော်ကတ္တပါမျိုးနွယ်မို့လို့ကတ္တပါလို့ခေါ်တယ်တင်လို့ပုဂ္ဂိုလ်တူတယောက်ရဲ့အခုလို့ရှိခိုးဥချအယုဒေပြုတာကို နော်ငါဖះရှင်ကိုရောမြတ်ကြီးမို့လို့ခံလိုက်တာမတိဘဲနဲ့တိတယ်မမြင်ဘဲနဲ့မြင်တယ်လို့ဟွာကြွားပြီးတော့ပြောတဲ့ပုဂ္ဂိုလ်မျိုးကိုမြန်တင်ကသွားပြီးတော့ဒီလိုမျိုးအယုဒေပြုတ်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဥကောင်းဟာပြတ်ကြလေရာအေးတဲ့ဂုံကြီးလုံးလို့ဟုတ်လားဒါပေမဲ့မြတ်စွာဘုရားကတော့မွေးညင်းပင်လေးတစ်ပင်ကိုတောင်းမတုံလို့စေနိုင်ဘူးတဲ့နော်ဒါလည်းတော်တော်စဉ်းစား
ဒီကဝါဒပုဂ္ဂိုလ်ကနှစ်သူထင်ထားသလိုမျိုးဖြစ်နေဖို့အရေးကြီးတာပေါ့ဟုတ်လားအဲ့လိုမျိုးဆိုပြကမင်းရှိတာအဲ့ဒါနဲ့အဲ့ဒီရှင်မကတ္တပယံမဖြစ်သေးဘူးယံပြုတ်ပေးတာကလည်းဒိသာသနာမှာအဲ့ဒီပြုတဲ့နေနဲ့ပြုတာအဲ့ဒီတပါးပဲရှိတယ်အေးဘိက္ခုလည်းမဟုတ်တိနဲ့မှာကဝါနဲ့ဖတ်ပြီးတော့ယံပြုတာလည်းမဟုတ်ဘူး ဩဝါဒပဋိက္ခဏယဟံလို့စာရရလို့တောင်းတယ်ဩဝါဒသုံးပါးပေးလိုက်တာနဲ့သူယဟံဖြစ်သွားတယ်ဒီတစ်ပါးပဲရှိတယ်အဲ့တော့ပထမဩဝါဒကဘာလဲဆိုတော့ခြေသာကတ္တပါတဲ့ဒိသာသနာမှာမထေကြီးမထေလက်မထင်းငယ်ဘယ်လိုယဟံကိုပဲတွေ့တွေ့ဟိတိဩတ္တပါကိုရှေ့ရှုပြီးတော့ထင်စေပြီးတော့နေမယ်လို့သင်ချင်ပါတဲ့ဟိတိဩတ္တပါဆိုတာအရှက်အကြောင်းပေါ့နော် ဘလို့ယဟံကိုပဲတွေ့တွေ့အရှက်အကြောင်းအာကြီးစွာနဲ့ချင်ကပ်ပါအောင်ဒါကဘာကိုကြီးရွေးပြီးတော့ဒီအစုံမဩဝါဒကိုပေးတာလဲဆိုတော့သူကအမျိုးဆက်အလွန်မြတ်တယ်အဲ့ဒီအမျိုးဆက်ကိုအမိပြုတ်ပြီးတော့ဖြစ်မဲ့မှန်ကိုတားဆီးတာအောင်သူရေချင်းတဲ့သူရှိရနော်နောက်ဒုတိယအစုံမဩဝါဒကဘာလဲဆိုတော့ခြေသာကတ္တပါတဲ့ဒီတူတော်ကောင်းတရားကုသိုလ်ကောင်းမှုနဲ့ဆက်တဲ့တရားကိုအခခတ်သိငါဟာနာမယ် ကောင်းကောင်းမွန်မွန်နာယူမယ်ရိုးရိုးသေးသေးနာယူမယ်လို့သင်အဲ့ဒါလို့ကျင့်ပါတဲ့တရားဆိုလို့ရှိရင်ဘယ်တရားကိုပဲဖြစ်ဖြစ်ကုသိုလ်နဲ့ဆက်တဲ့ဒီသူတော်ကောင်းတရားကိုပေါ့နော်နာယူမယ်ကောင်းကောင်းနာမယ်ရိုးရိုးသေးသေးနာမယ်အဲ့ဒါလို့စိတ်နဲ့သင်နာယူမယ်လို့ကျင့်ပါတယ်ဒါကဘာအတွက်ဒီအစုံမဩဝါဒကိုပေးရတာတော့နောက်သူကအလွန်ဘုဟုတ္တတကျွယ်ဝတဲ့ပုဂ္ဂိုလ်အဲ့ဒီအကြအမြ
ဒီကာယကတ္တတတိကိုအမြဲတမ်းမကင်းမကွာငါကျင့်သုံးမယ်ဆိုတဲ့စိတ်နဲ့နေပါတဲ့ကာယကတ္တတတိရဲ့အကြောင်းကိုဦးဇင်းတို့အများကြီးပြောပါတယ်မိမိရဲ့ဒီရုပ်ပိုင်းဆိုင်ရာเนาะကျုပ်ဘက်ခန္ဓာကြီးတိဆောက်ထားတဲ့အနေထားမှနေဖို့မှန်မှန်ကန်ကန်တတိနဲ့စဉ်းစားဆင်ခြင်ပြီးတော့နေတာကိုကာယကတ္တတတိလို့ပြော When the
Ara kaya kadatri. Eri kaya kadatri ma dukha shi ye. Hawla. Bila ujino sabe munye chedi ladi toa aji asa shi ye. Tuna nam yu do. Matten de do. Matan shen do. Masen je do. Yadup shen ti sao thare. Andi yata ma go. Senna sen jen jen. Talibhe kaya kadatri. Eri kaya kadatri go. Senna sen jen jen ma. No aswe ubara. Alon ane zi re dwe jang. Sriha chanda mo shi ye. Ta jang. Dukha urana ne. No. Sunday, the Kaya Kadadine, Amira, Nanime, Kaya Kadadri, Brahma, Sumulu, Rigo, Jemari, Kaya Kadadri, Yaso Viava. No, Amadan de Wakeaway, Prebones and D. She Kaya Kadadri, Prebones and D. A little down horn. Debega Babiolo. Kaya Kadadri, Wamiado, Absent, Don't Sound, Nanyado, Pogo, Do D. Amadalo, Sure, Nibango, Don't Sound Nirane, to do wait. Hola. ကိုယ့်ရဲ့ယုတ်ခန္ဓာပုံမှန်သတိထားနေခြင်းဟာနိဗ္ဗာန်ချမ်းသာကိုတုံးဆောင်နေတာနဲ့အတူတူပဲလို့တောင်းပြဆိုပြဟောတာနော်ဒါတတိယပေးတဲ့အဆုံးပါအဲ့ဒီအဆုံးကဘာလို့ပေးတာလဲဆိုတော့ဒီပိပလိလို့လေဒီရှင်မကတ္တပကအလွန်ဥပရိယုတ်ကောင်းတယ်နော်သူကလည်းရွှေလိုဝင်နေလို့သူကပိပလိလို့နာမည်ပေးခဲ့တာအဲ့ဒီဥပရိကောင်းတဲ့ရုပ်ရည်ချုံမောလှပါတဲ့အနေထားကိုအကြောင်းပြုပြီးတော့ဒီကာယရဲ့ပုံမ
Soma Venachado. Tonja, no. Eri Soma Tonja go leve, be le bio. Ashima Katawa Yamcha Tavi. Did a wave she, Taranawa. No Yamcha Tavi, sure, and I'm just over here. Not the one you call me or Chua Tara. And I surely ye and Nogani, surely lily like to other way. Yes, of Yaga, don't the bother, Lakanaro, Jing eruption, 10 days. Shima Katabaga, Lakanaro, Kunabashi, Mahapurida, Lakana, Kunabashi, Tualebe, alone two chara poko, no? And look within a chua doine, Tatolanki, you doine. They made the way out there, Kazido, time loaded a change, I hope yard, yes, of Yaga. And Shima Katabaga, Tuma Barra, Natatanga, and you, cow beetle, can beat. Yes, Rabia, Dibo Madrindo, Madaribiro, the Sidipse, Jojidu, Myanmar Mafia, and yes, Rabia Drento. Drento Biram, yes, Rabia, anything I will lend a kindji, ate it. Kindji Biro, Chedaka the Ba, then Denga, Nunya Naji Lao. Hello, Messi de Cato, oh, yes, Rabia, did Dengango, a low shido mood in it today. Hello, so, yes, Rabia, the video did Dengango, yes, Rabia, Luvarifia, yes, Rabia, don't sound number. Yes, of Yaga, Lumaka Mulu Machino. Ah, Machi don't say, Chita, Lucian, Pah women lady. The video I'm yes of here, Dinganyu Yajin, the Yalucian, the video editing and you whip made it. And I'm yes of here, Dinganyan lay lure to your other Dingango Chimona, Alagam Chimona Maho. Dinganyan lema at a deed of our sheet, baby, I'm a little Buddha, let me see it. Hola, Pablo Dinganyan lady and I. Yes, what pair ye goza chi miao chenlo. Yes, what pair ne tadu ta chenlo. No, shenari buddha, shen mama kula wuda, alumtao. Pablo tadu ta chenaro. Yes, what pair ne tadu ta buddha, shenari buddha, shen mama kula nyan ji dong tuku ji dong mutim ya ji di si de. Si la ling me. Pablo mutaaro. Yes, what pair shenari de. Tari buddha ro mokta kananwa, nga asin prindivan sanyama. Kudi shen maka tabaga, atate ane se shima, nga nama prindivan sanyama. Hello, solution. I bring even some beer now, my dear. So much the more we near Tadanago. Do us set beer, but then go about the Pjopje on socially me, than I and her ten lame. Eddie Lotti, Tadanaya, Conjugo, a turtle, sound your map, Boko, Chede. And I do go Chenage Handiga, a Timothy vote. Oh, yes, what Piaga down 2 years goes out to be the thing onion, lay beer, Kangeras, Yahani, 2 years a bomber, Liza Mook. No, D is seeing a wago yajin look, yes of ya, Tenganyan Leda. Tayan Tengango don't that, Laga don't that, move, the gay, Lucy lo don't that, Babur, legend look, Lucida. A la Tenganyan Leda. A Tenganyan Lela, yo, Miji let Domian it. Dishima got the one at the blue, Miji or Kanakana loaned out to ya. A 2 year, a Tengaya Konya, a Longjimao. Hola. A little name. Shima got the Bakurom Yajia, Yam Shibido. To a diga, Jinjan Joko, Ato Daga Balesura, 2 days at the mame. Alone, alone, yere, alone, young yere.
ဟုတ်လားအပေါင်းအဖော်နဲ့မွေးလျော်တယ်ဆိုတာမရှိသလောက်ပဲအလွန်နဲ့လုံလောက်ရရကြည့်တယ်ခုနှစ်ရက်မြပုထုဇဉ်ဘဝနဲ့နေပြီးတော့ရဟန်းဖြစ်ပြီးတဲ့နောက်တော့ခုနှစ်ရက်ပဲပုထုဇဉ်ဘဝနဲ့နေပြီးတော့ရဟန်းဖြစ်တယ်ငါမြတ်စွာဘုရားသင်္ကန်းကြီးကိုရထားတာပဲလို့အဲ့လိုမှန်ဝင်တဲ့သဘောလည်းမရှိဘူးအဲ့ဒါကျင့်ကြံကြိုးကိုအားထုတ်ပြီးတော့ရဟန်းဖြစ်တယ်တဲ့ဒါရှင်မကတ္
ကျောင်းရာတွေကအရင်များတဲ့အစားကနှစ်ရက်ခွဲပြီးတော့ဥညာပြောမလို့ဒါပေမဲ့လို့ရှင်အနန္ဒာအကြောင်းကလည်းနှစ်ရက်ခွဲပြီးတော့ပြောရမှာအဲ့တော့ဒီမှာရက်ကချောက်ရက်ဆိုတော့တူတူတန်တန်ဖြစ်နေမှာဆိုလို့ရှင်မကတ္တဝအကြောင်းကိုတရက်ထဲနဲ့ပြီးပြအောင်ပြောမယ်ဆိုပြီးတော့အဲ့ဒါဒီနေ့တရားနည်းနည်းတော့ရှင်းရှင်းလေးမယ်နော်အဲ့တော့ရှင်မကတ္တဝရဲ့ထူးခြားတဲ့အကြောင်းအရာကဘာလဲဆိုတော့အဲ့
ဒါဥစ္စာတို့ထူးခြားတာတစ်ခုကစင်ရဲသားတွေကိုအလွန်မှတနာကျင်တာတော့မဟုတ်ရဲ့ဟုတ်နော်အဲ့ဒီကိစ္စကလည်းပဲဒိဋ္ဌာနာမှာအလွန်ထင်ရှားတယ်ဆုံးကံမီဆိုရင်တတိယတရားတွေအိမ်မသွားဘူးတဲ့နော်အရန်စင်ရဲတဲ့အိမ်တွေကိုသူချိမြောက်ခြင်းဥစ္စာတို့နေရောဓမ္မပတ်ဝင်ပြီးကာသာကိုလောင်းရလှူရမယ်ပေးရကမ်းရမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကချက်ချင်းကြိုးကြီးကြီးကိုရှားနိုင်တယ
ပြီးတော့ဒီအရှင်မြတ်ကြီးရဲ့ကြည်သူကြောင့်ငါဒီလိုဖြစ်ရတာဆိုပြီးတော့လက်ရှင်မြတ်ကြီးရဲ့ကြောင်းတင်ကကိုလာပြီးတော့ရေးတွေထဲတွေတမျက်စီလေးတွေမနဲ့မလဲငယ်မကြည့်လို့လို့ထားမှမသိဘူးဒီကြောင့်လုံးတန့်ရှင်း တယ် နောက်တော့ရှင်မြတ်ကြီးကတိတဲ့အခါကျတော့နတ်သမီးကိုနောက်ဓာမျိုးလာမလုပ်လဲနဲ့။မြန်ထုတ်တယ်။အရှင်ဗျာတဲ့ရှင်ဗျာရဲ့ကြည်သူကြောင့်တပည့်တော်ဒီလိုဖြစ်ရတာဒါကြောင့်ကုသိုလ်ကောင်းမှုတွေကိုမြန်လို့သွားဖြင့်တိရောက်ဆက်ပြီးတော့လုပ်ပြရစီ။ငါလက်မခံနိုင်ဘူးတဲ့။နောက်ကာလမှာစမ်းကြယ်တဲ့ရက်တောင်ကိုကင်ပြီးတော့တရားဟောကြတဲ့ဓမ္မကတိကတွေကရှင်မဟာကတ္တပါကြီးဟာနတ်သမီးတယောက်ရဲ
ရှင်ဘုရားတပည့်တော်မသွားပြရရှင်နဲ့လုတ်ပြရရှင်ဆိုတော့အရှင်မြတ်ကြီးကလက်ဖြောက်တီးတယ်။တေဟန်တင့်ရဲ့ပမာဏကိုမသိတဲ့လူပဲ။အဲ့လိုဒီဟန်နာအရှင်မြတ်ဒီလက်ဖြောက်တီးလိုက်တယ်ဆိုရင်ဘယ်နှမအဲ့ဒီနာမှာနေလို့မရဘူး။ဟုတ်လား။အလွင့်သွားတယ်ကောင်းငယ်မှာ။ငိုတယ်တဲ့အဲ့ဒီနတ်သမီးကအဲ့ဒီနတ်သမီးငိုတဲ့တန်ကိုမြတ်စွာဘုရားကြားလို့ဘာလို့ငိုတာတော့ကောင်းမှုမလုပ်ရ
ကောင်းမှုပြုဖို့ရာကငါသားယဟန်တို့ရဲ့တာဝန်ပဲကောင်းမှုပြုဖို့ရာကကောင်းမှုကိုမြင်လို့ရတဲ့ပုဂ္ဂိုလ်ရဲ့တာဝန်ပဲဆိုပြီးတော့ပုံဉ္စီပုရိသောကိရာကိရာနဲ့ပုဏ္ဏပုဏ္ဏတမိစန္ဒကိရာထာသူခေါ်ပုံညတ္တဥစ္စေရောအဲ့ဒီကာထာလေးဟောတာကောင်းမှုပြုမယ်ဆိုရင်ထက်ခါထက်ခါပြုဖို့အတွက်စိတ်ဝင်စားရမယ်ကောင်းမှုကိုထက်ခါထက်ခါပြုလို့ကောင်းမှုတွေကအရှုပ်အပုံကြီးလို့ဖြစ်လာပ
Eri kata le nabi, eri nabi toda ban pshete. Tasya makatwa kurumya jiye jizu. Nah, beda jauh rat, beda tu jauh rat khusi ume. Nada jamene tuza nami biaru, senya dah hansam biro. Si makatwa ku solah launya rat, jauh deh mula. Nah, si makatwa ku tu jasan jirari, nyai sihir. Teka solusi ye. Kuda nuna yoga swagan ini dekah itu yoga solauna. Ada lagilia na pau biru pelu pelchen lip seni lah. Solau ini eri lagilia tadai seni tapi teh pel biru cahaya deh dek. Nuna yoga swagan ini dek laga tu eri biru ini pel cahaya deh dek tapi teh o. Ada wosimya ka eri lumian ini rumah we eri lebya gilu pel pel biru sunsa doa deh dek. Tu lebih PDP saja ni. Tapi jangan asyik ni demam dalam. Cenai nama, mana tadi kau, lebih ni, so ni, aduh dua tahun ni, lebih kurang masalah ubo, tapi pebiro sah. Jangan siapa sura mesiru.
Hola. Tajamulu. Tajamene, Tuzaro, Labiro, Solong Yara. A little launa, blue launu yaro. None of the medias are Labiro, Longa de. None of the meat bones are in it. Not talk about young young in answer. Bear who are so, never come. They know my calmly pigeon in it. Not saying that it will bang out promise. Not the Jamanga, but in the media, so long to do Miyaga, which is a theater. Below me, she do, Matimia Jiva. Not saying that do the long to Dauma, can you make look your air? Eh, it'll say, hope you will. Not Jaganja, a Puji Puji Hansa, the Jamanga do Zanea. Not Matimia Jiva, the senior neck, as a bear team, though, ain't she yet? That Jamanga let the old body. No, Puji Panya Long Zashido. Ah, she umulam tiu, Shaham Puyan song, which was Jula Jada. ตําบิเมจีอ่ะตะบี้ไปไล่เลยไปไล่ย่อลောင်းเทไล่ดาต๋ายมี้ตะคูลงโอ้ไอ้อนั่นนี่ล้วนตัวเลยเนี่ยนัดตุ๊ดาฤทธิ์เท่าไอ้โดมมาดาบิสุเลยโหลสินญะเนี่ยขาจิรตะจาเมมันติติเนี่ยขาจิรมะทีเมจีกะตะจาเมเนี่ยเต็นหาสินญะตุสินญะซาเยปิสิองค์สาฤทธิ์บาลุลุอยู่ดาเลยเนี่ยฮะแล้วบอกอ่ะเนาะอะตะจาเมอ่ะบาเปลี่ยนช่องตรงซะอศีลพยาฤทธิ์ตะบี้โหลเลยสินญะดาบาพยาฤทธิ์ ตะจาผิดไปแล้วเป็นเราเป็นจังซินเยตาหลุเปียวอ่ะเนาะตะบี้တော့ว่าตาตนาวะขะกาลมากุตุปิ้วไปแล้วผิดอ่ะเดตะจาเมมาอ่ะเดตะบี้တော့ရဲ့အနီးဝန်းကျင်မှာဆူလာရထတော့မဟာရထတော့ဆိုတဲ့နတ်သားတွေရှိတယ်အဲ့ဒီနတ်သားတွေကตาตนาတွင်မှာกุตุปิ้วไปแล้วผิดလာတဲ့နတ်သားတွေသူတို့ရဲ့အရှင်ဝါတွေကအယောင်အဝါတွေကတပီးတော့ရဲ့အယောင်ဝါကိုလွှမ်းမိုးနိုင်နေတယ်ဒါကြောင့်သူတို့များလမ်းသွားပြီဆိုတော့ဒီလိုအိမ်
ကျွန်တော်တို့ဘုရားရှင်ဘုရားကသဘောမတူဘူးရှင်တပည့်တော်လှူတဲ့ကုသိုလ်ဟာကုသိုလ်မရဘူးလားကုသိုလ်ရပါတယ်ကိုယ်စီတနာပေါ့နော်အဲ့ဒီမှာတရားမင်းလဲဝမ်းမြောက်ဝမ်းသာဩငါ့ရဲ့မြင့်မြတ်တဲ့ဒါနာကောင်းမှုဟာရှင်မကတ္တဗကုရမြတ်ကြီးရဲ့ထံမှာတီးပြီးဆိုဥရန်ကျူးပြီးတော့ပြန်သွားတာအဲ့ဒီတကလည်းသူ့ရဲ့အကြောင်းအရာတွေပို့ပြီးတော့ထွက်လာတယ်ပေါ့ဒါရှင်မကတ္တဗကုရမြတ်ကြီ
ဒီတဏဝကတန်ယုတ်ပါဠိတော်ထဲမှာကတ္တပတန်ယုတ်ဆိုပြီးတော့ရှင်မကတ္တပကိုရမြတ်ကြီးကိုမြတ်စွာဘုရားဟောခဲ့တဲ့ရှင်မကတ္တပကိုရမြတ်ကြီးကပြန်ပြီးတော့ရှောက်ထားခဲ့တဲ့ရှင်မကတ္တပကိုရမြတ်ကြီးရဲ့ထူးခြားတဲ့အတွေ့အကြုံညာကြီးအဲ့ဒီထဲမှာမှတ်တမ်းတင်ထားတာရှိတယ်အကုန်လုံးပြောဖို့တော့အချိန်မရဘူးပေါ့နော်ပြောတဲ့အခါမှာလည်းပဲအကုန်လုံးလုံးစစ်ပတ်စစ်ရေလည်းပတ်လည်းရေတ
ဒီတုတ်တံကဘာလဲဆိုတော့စံတူပမတုတ်တံတိတုတ်တံအဲ့ဒါနာမည်တော့ကြီးပါတယ်နော်လနဲ့ဥပမာပေးပြီးတော့ဟောတဲ့တုတ်တံတမင်းစွာဘုရားကသောသောဆုကရတဲ့တိုင်းရှင်မကတ္တပကိုကိုလိုနဲ့ဒန်းတူထားတော်မူတယ်ထတ်တူထားတော်မူတယ်ဟုတ်လားအခုဒီထဲမှာလည်းပဲအဲ့လိုဒန်းတူထားပြီးတော့ဟောတာလေအများကြီးရှိတယ်ဒီတုတ်တံမှာတော့ဘာပြောထားတော်မှာဆိုတော့ရဟန်းတို့တဲ့လနဲ့တူအောင်ကျင့်ကြရမယ် လာနဲ့တူအောင်ကျင့်ကြရမယ်လာဟာကောင်းကင်မှာနေတယ်မော့ကြည့်တယ်အလွန်လှတယ်အလွန်အေးချမ်းတယ်ဒါပေမဲ့လာဟာဘယ်လိုနဲ့မှထိဆက်နေတယ်လို့မရှိဘူးရဟန်းတို့တဲ့တရားတော်မတွေကိုဆက်ဆံတဲ့အခါမှာဘယ်လိုဆက်ဆံတဲ့နေတယ်နော်ရေတွန်းဟောင်းကြီးကိုငုံကြည့်တယ်လို့မျိုးနော်တောင်ပေါ်တက်တဲ့အခါမှာကြောက်ကဘာပြက်ကြီးကိုငုံကြည့်တယ်လို့မျိုးမြေကမ်းပါးလေးရောက်တဲ့အခါမှာမြစ်သေးကိုကြည့်တဲ့အခါမ
ဟုတ်တယ်မဟုတ်လားအဲ့ဒီလိုမျိုးစိတ်ထားနဲ့တရားဓမ္မတွေကိုဆက်ဆံရမယ်လို့မြတ်စွာဘုရားမင်းရှိတယ်အဲ့လိုမင်းရှိပြီးတော့ဗာဆက်မင်းရှိတော့ရဟန်းတို့တဲ့ဘယ်လိုရဟန်းကတရားဓမ္မတွေကိုဆက်ဆံခြင်းကထိုက်တယ်လဲမြတ်စွာဘုရားဟောတော်မူပါဆိုတော့မြတ်စွာဘုရားကကောင်းငင်ကိုလက်ကလေးရမ်းပြလေတဲ့နော်လေတဲကိုလက်ကလေးရမ်းပြလိုက်တယ်ဒီလက်ကဘာနဲ့ထိနေတာရှိလဲဘာနဲ့မှထိနေတာမရှ
ဒါကပိဋကပေါင်းတို့ဘောင်တို့
ရှင်မကတ္တပဟာအဲ့ဒီလိုနေတဲ့ရဟန်းဖြစ်တယ်တဲ့သူကဥပမာပေးတာနော်နောက်ကတ္တပဟာအဲ့ဒီလိုမျိုးတရားဓမ္မတွေကိုဆက်ဆံတဲ့ရဟန်း၄တဲကိုလက်ရမ်းလိုက်တဲ့လိုမျိုးလာနေတူတဲ့နောက်အဲ့ဒီလိုမျိုးကြက်တိမင်္ဂလာရှိတဲ့နောက်အစွဲလမ်းမရှိဘဲနဲ့လွတ်လွတ်ဆက်ဆံတဲ့ရဟန်းမျိုးဖြစ်တဲ့လင်းရောင်ပဲပေးမယ် ညက်တွေ့တာကမရှိဘူးအဲ့ဆက်ပြီးတော့မြတ်စွာဘုရားအဲ့ဒီထဲမှာမှတ်သားစရာကောင်းတာလေးတခုကရဟန်းတို့တဲ့စင်ကြယ်တဲ့တရားဟောခြင်းဆိုတာဘယ်လိုဟာလဲမစင်ကြယ်တဲ့တရားဟောခြင်းဆိုတာဘယ်လိုဟာလဲတဲ့ဒါကတော့ဦးဇင်းတို့အများကြီးသတိထားစရာအောင်နော်မစင်ကြယ်တဲ့တရားဟောခြင်းဆိုတာဘယ်လိုဟာမျိုးကိုပြောတာလဲစင်ကြယ်တဲ့တရားဟောခြင်းမျိုးဆိုတာဘယ်လိုဟာမျိုးကိုပြောတာလဲမစင်ကြယ်တဲ့တရားဟော
ဟုတ်လားငါဟောတဲ့တရားကိုနားကြပါစေနားပြီးတော့ငါ့ကိုကြည်ညိုကြပါစေကြည်ညိုပြီးရင်ကြည်ညိုတဲ့အချင်းညာကိုပြကြပါစေကြည်ညိုတဲ့အချင်းညာကိုပြတယ်ဆိုတာဘာပြောတာလဲလေးလေးစားစားတန်ဖိုးထားပြီးတော့လှူကြတန်းကြတာကိုကြည်ညိုတဲ့အချင်းညာပြတယ်လို့ပြောတာအဲ့ဒီလိုစိတ်နဲ့တရားဟောမယ်ဆိုရင်ဒါပါလေမစင်ကြယ်တဲ့တရားဟောခြင်းဆိုတာဘယ်လိုလို့ငါဟောတဲ့တရားကိုနားကြပါစေနားပြီးရင် တိကြပါစေဆိုလို့ကြတဲ့အဓိပ္ပာယ်ကိုတိကြပါစေပြီးပြီးရင်တိတဲ့အတိုင်းရှင်းနိုင်ကြပါစေဆိုတဲ့စိတ်နဲ့တရားဟောမှသားလေအဲ့ဒါစင်ကြယ်သောတရားဟောခြင်းဖြစ်တယ်ရဟန်းတို့တဲ့ကတ္တပဟာအဲ့ဒီလိုစင်ကြယ်သောတရားဟောခြင်းဖြစ်တာတဲ့တရားဟောတယ်တဲ့ဟောသူ့ဘယ်ဥမာပေးတာနော်ရဟန်းတို့တဲ့ငါဟာကတ္တပလိုရဟန်းကတ္တပနဲ့တူတဲ့ရဟန်းမျိုးကိုသားနဲ့ဥပမာပြုတ်ပြီးတော့တရားကိုဟောမယ
ဟုတ်လားအဲ့ဒီတော့မှာဦးဇင်းတို့ဩဝါဒတုတ်တန်ဆိုတာ၃ဘုတ်ပါတယ်ပထမဩဝါဒတုတ်တန်ဒုတိယတတိယဩဝါဒတုတ်တန်ဆိုနော်အဲ့ဒီမှာပထမဩဝါဒတုတ်တန်ထဲမှာအဲ့ဆိုဗျာအာဟောဒါရုံဆိုတော့ကတဗာမှာရှင်မကတဗာကိုမြတ်စွာဘုရားကကတဗာတဲ့ယဟန်နေကိုသင်တရားဟောပါဆုံးပါပါငါလည်းပဲဆုံးပါမယ် တဲ့နဲ့ငါနဲ့ဟာယဟန်နေကိုစုံမပြီးတော့အကျိုးရှိအောင်လုပ်ကြမယ်တန်းထူထပြောတာနော်ဘုရားဆရာဗျာအဲ့လိုမျိုးယဟန်နေကိုစုံမဖို့တရားဟောတိုက်တွန်းတော့ရှင်မကတ္တဗကမြတ်စွာဘုရားတဲ့အခုခေတ်ယဟန်နေဟာစုံမခက်လိုက်တာတဲ့ဒါမြတ်စွာဘုရားပြိမိမစံခင်မှာအခုခေတ်လို့သုံးတယ်နော်အခုအခါရှေးအခါအခုအခါလို့သုံးတယ်ဒါမြတ်စွာဘုရားရဲ့ဘုရားစပြီးတော့ဖြစ်ခါစအချိန်ကစပြီးတော့ဝါနေဆယ်အတွင်းကိုဒ
ဒီကြောင့်ဆိုတော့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 
ဆိုတော့ပြောရင်နဲ့စက်မိဆက်ရပေါ့ဘာလျှောက်တော့ဆိုတော့ရသော်ဗျာတဲ့အာနန္ဒာရဲ့တပည့်ဖြစ်တဲ့ဗန္ဓာယဟန်ရဲ့အနုဒ္ဓရာရဲ့တပည့်ဖြစ်တဲ့အဘိဇိကယဟန်ရဲ့အဲ့ဒီယန္တပါးဆိုရင်ဘယ်လိုတောင်လှုပ်လဲဆိုတော့တရားဟောပြိုင်ကြတယ်ဗျာတဲ့သူရှောက်နေတာမြတ်စွာဘုရားမင်းနဲ့ငါနဲ့ဘယ်သူကအများကြီးဟောနိုင်မလဲဘယ်သူဟောတာကောင်းတယ်ဘယ်သူကအကြာကြီးဟောနိုင်မလဲအဲ
ပါဘူးအဲ့ဒီယန္တပါကိုခေါ်ကြည့်လို့ခိုင်းတယ်ရှောက်လာကြတယ်အဲ့ဒီပန္တာယန္တဲ့အပြီးစီကယန္တဲ့အဲ့တော့မြတ်စွာဘုရားဟုတ်လားလို့မေးတယ်ဟုတ်တယ်အကြောင်းရှောက်ရတာပေါ့အဲ့တော့မြတ်စွာဘုရားကကိုင်းနေစမ်းမအောင်တဲ့ငါကဘယ်တော့မှမြန်တရားများများဟောနိုင်တယ်လို့မင်းတို့အချင်းချင်းပြိုင်ရဟုတ်လားနောက်ကောင်းကောင်းဘယ်သူကဟောနိုင်တယ်လဲဆိုတော့သိအောင်ပြိုင်ရ အများကြီးဘယ်သူကဟောနိုင်တယ်လဲဆိုတော့သိအောင်ပြိုင်ရလို့ငါဘယ်တော့မှမဟောတာကိုမင်းတို့မှတ်သားဘူးလေတဲ့မှတ်သားဘူးပါဘယ်တော့မှမပါလားမရှိပါဘူးပေါ့ဆိုလိုတာတော့ပြိုင်တဲ့ဆိုင်တဲ့ကိစ္စကြီးကတော်တော်စိတ်ပြည့်စရာကောင်းတယ်ပေါ့နော်ဟုတ်တယ်မဟုတ်လားတော့ဓမ္မစွာဘုရားလက်ထက်ကအဖြစ်ပြက်လေးနော်ပြုံးလဲပြုံးစရာပေါ့လေဘယ်သူကတရားများများဟောနိုင်မလဲကောင်းကောင်းဟောနိုင်မလဲအကြာကြီးဟောနိုင်မ
ยันนี่เจ้าว่าแค่เดี๋ยวสุดาเนี่ยปฏิบัติบีรอลาเช่าดามยาสวาพยาวไอ้ที่มันยาสวาพยาก็ไอ้ที่ลมยมมันเลวอาบุแม่ผู้มันนี่จีนี่ต้องยาวจ้าที่ลมยมยาสวาพยาน้ำมันเมรอมูเร่บ่เอาละตามยูเลวอาบุจะบีรอไอ้เราก็อุจินุปถมอ้อเราตัวดันเนี่ยมาที่เจ้าอย่างนี้ด้วยแล้วดุติยาดุติยาอ้อเราตัวดันก็รู้ปูบีรอดอกมาตาเสียก็ไอ้เจ้าท่านเนี่ยเจ้าอย่างนี้เลยก็คุกคิดสู้เลยสุดาเนาะ ไอ้ที่ดวงอาดองไอ้ที่ลูดีสีเดียวสุดอ่ะคุปชินีร่าบ้ามันสามูสุดาเลยกูเสนาหนังยาบุบาบิโอทารงสุดอ่ะก็ต้องบ้าเด็ดเดียร์ยันนี่กูส่งมาบัดเดียร์เขาบ้างาเลเวยันนี่กูส่งมาเมตเดียร์เขาเมตเดินเดินงานเนี่ยยันนี่กูดูดูส่งมาจามเอ๋ฮู้จามเอ๋ที่เราไม่สอบยังอะไรยันนี่ฮะส่งมาแค่บาลีสอดูการดูเวชเอาเด็ดที่การนั่งเกจาร์เลยชิวติดีน้ำมันทองยาบุ อารมณ์ยังสวบยังก็เข้าเด็ดเด็ดชีดงาสูรุษีย่านนี้ฮะดูเรียนสาวดีจ้าเลยโดยยาเยี่ยมันดีจ้าเลยส่งคำพิโรสตาจ้าเลยปั้นตะกุเตงังกูส่งจ้าเลยลูเล่นเนจ้าเลยลูเนจี้ยังกงกูเล็บเจ้าจ้าเลยเนาะเสียงเย็นมูเล่สีจ้าเลยเสียงเย็นมูสีจี้ยังกงกูเล็บเจ้าจ้าเลยเสียงเย็นยามาเจ้ามูจ้าเลยอาบ้องพ่อเนี่ยมามวยเลี้ยวจ้าอู อันนั้นทัดนั่นเนี่ยลงลาวรียาสีเดออากูดูเพียบเช้าเย่กูดูป้อมยาเย่มาอันนั้นทัดนั่นเนี่ยลงลาวรียาเลยสีเดอเลยลงลาวรียาสีเย่กงจีจูโกเลยเปียวสุรีสีเดอเลยสีตรงกันยังไงเอริลูมิโอนั่นตัวเราคนเดียวกูส่วนตัวเดิมมันเจ้าตัวเนี่ยข้ากาลาร้องอ่ะยังไงเนี่ยนิทากับลูซิโร่เอริลูดูเรียงกูสาวดีบีโร่ดูเรียงสาวนี้กงจีจูโกเปียวเอาละเอริลูเนเรียงเย่เลยสิ่งนี้ยามาเปียวมวยเลย เอ็ดลุงมิวก้องก้องมองมองเจียนตรงนี้เลยยังกูด้วยยังเช่นยังอะไรเว้ยโอ้ที่เช่นยังมีกับลูซี่ฮาร์โร่อ่ะท้าบจูเล่บ่เสียงวันซ่าเลยเอริเช่นโอ้ก้องก้องเจียนอะไรเว้ยกันลาวาไทม้าสุดเนียบีเลยก้องก้องเจียนเลยยังกูเชื่อตรงกับอะไรเนียบีเลยเอ็ดลุงเนียบีบีโร่ยืดอยู่ลิลิซาดาลูกจ้าโร่เอาก็ยังเงี้ยลิลิกาเลยท้าวมีอะไรกันจ้าโอ้ท้าวอาจารย์ดูอยู่เลยมารู้เลยเว้ยที่ลูกเจียนเมย์ชูบีโร่ เนาะดูไล่ไปดูเจียนตรงจ่าเรื่อยๆอเมียสุขะเช่นนาจ่าเรื่อยๆยังเงี้ยเรื่อยเช่นนาจ่าเลยแต่สีก็อันนี้เท่าเปล่าอะคู่เอลูมาหูจ่าบูเร่อดามยศว่าเป็นเลขที่มาเปล่าเนี่ยเนาะดูเรื่องว่ามาสาวดีจ่าบูดูเรื่องว่ามาชิมวันยาเนาะลูเนมูมาชิจ่าบูลูเนมูกูเล่มาชิมวันยาจังเย็นมูเล่มาชิวจังเย็นมูกูเล่มาชิมวันยาแล้วสิ่งนี้ยามาเล่มาเปล่าจ่าบูสิ่งนี้อันนี้เราเล่มาชิมวันอ๋อ แล้วบางคนเนี่ยมวยเลี้ยวเจนี่เลยสีจ่าเลยบางคนเนี่ยมวยเลี้ยวเจนก็เลยมาชิมมาแล้วลุงน้าบุรีอะไรมาชิวลุงน้าบุรีอะไรสีจ่าก็เลยมาชิมมาอยู่เลยอะคู่อะลูกเช่นนี้เลยเด้อโอ้อะคู่บาริโกเนียบีจ่าตรงบาริโกลีจ่าเนียจ่าตรงบาริโกตัมโบท่าเนียจ่าตรงสุดอย่างนั้นบ้าก็เช่นยันเดียมยามเองเอาละเทียนชาเมจ่อชาเมนั่นเมจิเมก่อนเนาะอะลูกเทียนชาจ่อชาบีโร่ช่วยยันเดียเนี่ยส่วนเด็กงานจังสีสุดเลยพี่สีเลวันละลาบารีอะไรยังเป็น
ဒါပဲဆရာတော်လဲပေါ့နော်အခုခေတ်စကားနဲ့ပြောမယ်ဆိုလို့ရှိရင်တော့ဟုတ်လားနာမည်ကြီးမယ်ထင်ရှားမယ်ကြော်ကြမယ်ဆိုတော့ဒါပဲဆရာတော်တို့နော်နာမည်တွေမေးပြီးတော့ဩကောင်းလိုက်တာရှင်ဘုရားတို့များအရာတော်လိုက်တာဟုတ်တယ်အခုခေတ်ဘုံကြီးလို့ရှိရင်အချင်းချင်းအလွန်ထင်ကြီးတယ်ပေါ့နော်ကောင်းလိုက်တာနေရာပေးတယ်တဲ့ကြွားပါလာပါထိုင်ပါဆိုတော့နေရာပေးတယ်ဘယ်လိုလူတွေကိုနေရာပေးတာလဲထင်ရှားတ
ဟုတ်လားအဲ့ဒီလိုမျိုးနောက်ဖြစ်တင်တာတွေကိုအတူယူတဲ့အခါကျတော့ယဟန်နေရာမဖြစ်ကြဘူးစင်းရဲကြတယ်တဲ့ဆိုတော့ကအလိုနေမှုရောင်ရဲမှုမြင့်မြတ်တဲ့ခုံတွေမရှိဘူးပေါ့ဟုတ်လားအဲ့ဒါမှမဟုတ်ဦးရှင်တို့စဉ်းစားတဲ့အရာရှိတာကနော်ရှိကအကျင့်ကိုပဲတန်ဖိုးထားပြီးတော့လေးစားပြီးတော့မြင့်လို့ကြတယ်နောက်ရောက်လာလေလေအဲ့ဒီအကျင့်ကိုသိပြီးတော့တန်ဖိုးမထားတော့ဘဲနဲ့ကျင့်ရကောင်းမှမသိတော့ဘဲနဲ့နောက်ထင်ရှားမှုကြောကြမှုအချမ်းရများမှုလက်လာပါများမှုကိုပဲရှည်တန်းတင်လာကြတယ်ဟုတ်အခုအဲ့လိုဖြစ်နေတာဟာဘာဆန်းတယ်လို့မေးရင်ဘာမှမဆန်းဘူးသဘောပေါက်ရလားဗျအေးအဲ့တော့ရှင်မကတ္တပကဒီလိုမျိုးမဟုတ်ဘူး
ဒါရှင်မကတ္တပကိုပဲဥမာပေးပြီးတော့မြတ်စွာဘုရားဟောတာနော်ဟုတ်ရလားအေးအဲ့တော့ဒါကဩဝါဒတုတ်တန်နေထဲမှာတွေ့ရတဲ့အကြောင်းအရာလေးတွေပေါ့အဲ့ဒီထဲမှာဥရှင်တို့ပြောရင်းနဲ့နည်းနည်းလေးဆန်းတဲ့အဖြစ်အပျက်လေးနှစ်ခုကိုလည်းပြောပြခြင်းနေတယ်နောက်တစ်ခါမှာတော့ရှင်အနန္ဒာကရှင်မကတ္တပကိုတော့မြတ်ကြီးကိုဘိက္ခုနိမရေရဲ့အကြောင်းကိုလိုက်ဖို့ပင့်တယ်နောက်ရှင်အနန္ဒာကအလွန်ကြည်
ကျွန်တော်ကတော့အားလေးလို့သူချစ်တယ်သူရတဲ့သူတို့ရဲ့မှတ်တမ်းတွေကိုကြည်လာလို့ရှင်အရင်ရှင်းနေတယ်ဆိုတာထင်ရှားတယ်အဲ့ဒါနဲ့ရှင်ရနာကမရမကပင့်တယ်ရှင်မကတ္တပါဒါမြို့ရောက်လာတဲ့အခါယောဟောင်းရောက်လာတဲ့အခါပင့်တာနဲ့တူတယ်မြတ်သောဖြင့်သူတော်တယ်မှာပဲနေတာများပင့်တဲ့အခါကျတော့မလိုက်ချင်ဘူးညင်းတယ်ရှင်ဘုရားကြွားပါကြောက်တုံးလေးဆိုအတင်းပင့်တော့လိုက်သွားတာဘယ်ခုနေမှတွေကြောင်းလိုက်
Bikuni Mario. And the day of Biro, Shimian about Pianle, Chua Dajayo. Eddie Bikuni Mari Dega, Tonga Tate, Bikuni Ma, Babio Rosero. Oh, T. Shima Katabasu de Kuroga, Shin Anana Shima, Diamia Hoba be yet. No. A lumpinia she get Shin Anana Shima, T. Shima Kataba, Bahulu dea Hoden and Lutinaro. No. Babio Rosero to Edema. No, I told you, ye shima, a young lua, labido me, a young, Johnny, I did it. Well, I did hear a poor as a gavia, Elizabeth. Hola. Now, I go on the ye shima, a young lady. I told you, ye shima, a young lady. Told you, dune, young lune, Zuga, a young potimo. Told you, a potia, no? Eri lo, Jora, a pain ye ne, shima gatabaga tea. Did a casual and I will copy of Jora. Ananare Mea allude lula, naga allude lulare. Mea a yawne lula, naga a yawne lulare. No. Allubjo, Sianana, Jamie Bunyan. Tiao yo pure now, Simeji Bunyan. Daija, Blue Bureau, Simbiare, Tika Nabuba, Maduga Maria, Alumai Mela Varepia, Eden Dashaw. No. Tadi would want to together in a polar. Oh. Simbia Tika Mabiare, Maduga Maria, Alumai Mela Vare. อะตบาเปียวตออะนันนาเดสันนาฤสอบิรออะโลเลไม่เปียวเนออูเนเนาะเอริมาตู้เยอสวนตัตติฤโหชิมาชิมากัตตบะกุรเมจีเยเปียวล่ะงาโหดันดุทาดุเมสวาพยากะเปยันโหดันดุทาพุดะเลเด้เนาะเมสวาพยาชิอะนันนาชิมากัตตบะโหอะหมายีดันดุทาปิรอฮอดาชิเดงาก็ซันอะเมียวๆโกวนซาနိုင်ดุโหชิมากัตตบะเลซันอะเมียวๆโกวนซาနိုင်เด้ ตัวมาชื่อได้อสวนนี่ก็ปะไปแล้วไอ้ตัวอสวนမျိုးชื่อมากัตตบะมาชื่อได้ชื่อได้ဆိုတော့ကြောက်တဲ့ဒေသနာတွေကအများကြီးရှိတယ်အဲ့လိုမျိုးဘယ်သူ့ကိုမြင်မြင်ဆိုတာပြဟောဘူးတလေတဲ့ဟုတ်လားအဲ့ဒီမှာသူ့မှာအဘိညာဉ်နေနဲ့ပြည့်စုံနေဆိုတဲ့အကြောင်းအကုန်ပြောပြီးတော့ဘာပြောတော့ဆိုတော့ငါရဲ့ဒီထုကင်းမြင့်မြတ်တဲ့ဉာဏ်အထူးတွေကိုအတိအမှန်မပြည့်ကျင်တဲ့ပုံကိုယ်တွေဟာခုနှစ်တောင်
ဒီကြောင်းရာလေးတခုတွေ့ရတယ်ပေါ့နောက်တစ်ခါအကြောင်းရာလေးတခုကလည်းပဲစိတ်ဝင်စားတယ်အဲ့ဒါကဘာလဲဆိုတော့တခါမှာတော့ရှင်အနန္ဒကိုရောမြတ်ကြီးရဲ့တပည့်တာဝကတွေတော်တော်များများယဟန်တွေလူထွက်သွားကြတယ်30လောက်လူထွက်သွားတယ်အဲ့ဒါကိုသိရတဲ့အခါကျတော့ရှင်မကတ္တပါကရှင်အနန္ဒကိုဆူတာ အဲ့တော့ရှင်အနန္ဒကအဲ့ဒီအချိန်မှာခေါင်းတွေတောင်ဖြူနေပြီမထေကြီးဖြစ်နေပြီအနန္ဒအဲ့တင်ဟာနော်ကောက်စဘာခင်းတွေကိုဖြက်စီးပြီးတော့သွားတယ်လို့မျိုးတယ်ဒီတရားဓမ္မတွေရဲ့တရားတရားတွေကိုဖြက်စီးပြီးတော့တင်သွားတာပဲတင့်ရဲ့ယဟန်တွေကအလွန်ဆိုးသွမ်းနေတဲ့တင့်ရဲ့ယဟန်တွေကအလွန်ပျက်စီးနေတယ်တဲ့ဘာဖြစ်လို့ဒီလိုလုပ်ရတာလဲတဲ့အိန္ဒိယမရှိဘူးတဲ့လျှက်ပေါ်လော်ဒီတဲ့
ဒီလိုဆိုတဲ့စကားနဲ့နော်အတိုင်းရှိမသိလေစွာလို့အဲ့လိုဆိုတာနော်ဦးဇင်းတို့အရက်ပြောပြောမှာဆိုငေါ့တဲ့သဘောမျိုးပေါ့နော်ရှင်ရဏနာကိုအဲ့လိုပြောတာအဲ့တော့ရှင်ရဏနာကတပည့်တော်ခေါင်းနေတောင်ဖြူနေပါပြီတဲ့ဒါပေမဲ့လို့တန်ငယ်ဆိုတဲ့အတုံးနှုံးနဲ့အခုချိန်ထိစုခန်းနေရသေးတယ်မခံမြင်ဘူးနော်အလွန်ချစ်ခင်ခြင်းနေအောင်
ရှင်အနန္ဒကအဲ့ဒါလို့ရှင်အနန္ဒကိုရှင်မကတ္တဗကဒီသူငယ်ဆိုတဲ့အတုံးလုံးနဲ့ကလေးဆိုတဲ့အတုံးလုံးနဲ့ဒီလိုဆူတာကိုဘယ်သူကမခံနိုင်ဘူးလို့ဆိုတော့ဘိက္ခုနီမတွေကမခံနိုင်ဘူး။အရှင်အနန္ဒအကြောင်းပြောတဲ့အခါမှာဒီဘိက္ခုနီမတွေတချို့တဲတဲလှုပ်တယ်ဆိုတာကိုလည်းထည့်ပြီးတော့ပြောဖို့ရှိတယ်ဟုတ်လား။အဲ့ဒီဘိက္ခုနီမတွေတဲကထုံလန့်နန္ဒဆိုတဲ့ဘိက္ခုနီမရှိတယ
ဒီရှင်မဟာကတ္တပကဟောရှင်မဟာကတ္တပကမမြတ်စွာဘုရားကိုယဉ်မှန်းပြီးတော့ဝတ်လာတာအဲ့ဒါကိုသူကဒိဋ္ဌိလို့ဆွဆွဲတာနော်ဒိဋ္ဌိဘဝကပြောင်းလာတယ်ဒီရှင်မဟာကတ္တပကဉာဏ်ပညာအလွန်ကြီးတော်မူတဲ့ရှင်အနန္ဒာကိုသူကအဲ့ဒါလို့ဆုံးမသင့်တယ်လို့သူကသူဘာလို့အဲ့လိုထင်ရတာတော့သူကကြားရရနေမှာမခံခြင်းဖြစ်နေတာအဲ့ဒါလိုမျိုးရှင်မဟာကတ္တပကဟောမကြည်ညိုတဲ့စိတ်နဲ့မနှစ်လိ
ဒီလိုပြောတဲ့နေရာမှာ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 
yin shi da so ja de ti de ho la ti de ka ji do so lo wa lo be no di lo di a chang tu ja de so da wo pyo pya bi do nga ha de be ta da na pyin ba ayu sa shi de pogo wo ma sia tin ga da ma shi hu de nga yan pyu de ko wa sa myat swa pya ko yin man bi do yan pyu ga da yan phit bi do khone ya ni do nga a do kon khan ga da tu ye swan ni ko pyo pya da ba be a man ga da ho la ငါရဲ့ထူးခြားတဲ့ဒီစွမ်းရည်တတိအဘိညာဉ်စွမ်းရည်တတိကိုမတိကျိုးခြင်းပြုမယ်ဆိုလို့ရှိရင်စောစောကပြောသလိုခုနှစ်တောင်ရှစ်တောင်တောင်ရှိတဲ့ဆင်းကြီးကိုထမ်းလျက်နဲ့ထမ်းရွက်နဲ့ကာသလိုမျိုးသာဖြစ်လိမ့်မယ်ဟုတ်လားအဲ့လိုအမိန်ရှိတာအဲ့တော့မကြဘူးအဲ့ဒီထုံလာနန္ဒဘိက္ခုနီမှာလည်းလှူထွက်သွားရောအဲ့ဒါမှမတန်းတင်ထားတာနော်ဒါကနောက်အရှင်မြတ်ကြီးကိုပြင်မာတဲ့အနေထားနဲ့ဆ
Hola, Dagashima Gatapa Kuromyajine, Padre Piro, Madame Dentare, Chaunya Lady. Erilone, Shimakatapa Kuromyajia, Yamchi Biana, Chipiria, Sampiro, Tim Yimiet, Tude, and Jenine, not alone Yeswa, young Yeswa, not singing Ayama, but you never put that Sassambo, take me Shivene, Chujan Chitaswa, alone Chandaswa, Chendon Biro, Ditayene, alone at the Gila Kajaro. No, yes, we are hot at it, made at it, made you look at it, don't do it. Say not, don't do it, say not, so that, oh, maybe, so that they will. Yes, we are bombing, she don't set up. Cut the bar, that thing are a cook, as you, oh, man, love ye. Then you then sounded a deep by sunshine, and yet had a thing on ye, alone leave at it, and I use so light all. The Garamari flew that thing on with bar. Some can be those armament on it. No, payment I got you tare, songa de, songa tole, songa de will like Biro, Pombeva. Biro di mangane at Dulabro, Chama, Lan Neva. I don't know, yes, I paid, I know. Toma, Toma, Mane, the G lavi, Beman, the Chama Neva. I love you, Joro, Simaka the Baga, yes, of yare. The Biro, a champion swadok, ala rega sabiro, Toya Manigere. I think you can do in Saudi yellow corabo, no? Ludu need any ayum defu. Hola. Song can be your sagere, Pandagu dengango bet songere, the be omave negere. Jamians waregasa, the beer of her, during Saudi beer, negera. Taja akujama, edulum Saudi vene, manejemu, akuleve Saudi me. Beman deep city, senior deep city, during was Saudi beer, alone yeswa, young yeswa. Hola. Chujan chudamu abine. A bomb for in a mumuilio when a senior yama, Tatan a long lavry and a video never may. Lemakamu no doa. Lamesa Viaga, a bimetemao. Got the bar, a bellu, a jew do digo, miogo beer, tenga dilu, a day you achieve it, tea, a chinigo, chinit at own. Do you have the bogo me on poor Mesa Via Mira? Lamesa Via, the video, a jew do nabago, ye a beer, dilu, a day ye tea, tea, a chinia digo, chinit out. Never did a jew do gavale.
မျက်မှောက်ဘဝမှာတပည့်တော်ချမ်းချမ်းသာသာနေနိုင်ဖို့အတွက်ဖေးတယ်လူသားမနေနေတဲ့ထင်လို့ရှိရင်အဲ့လိုနေရတာဆင်းရဲလိမ့်မယ်လို့ထင်နေရရှိတယ်ဒါပေမဲ့တကယ်တကယ်ကအလိုမဟုတ်ဟုတ်လားအဲ့လိုနေရတာပို့ပြီးတော့ချမ်းသာတယ်တဲ့နော်တော့ရလောက်တဲ့နေရာမှာနေရင်လူတွေကြားထဲမှာနေရတာလေချမ်းသာလူတွေကြားထဲမှာနေရတယ်ဆိုတာများသောအားဖြင့်ကိုယ်ကနေခြင်းလုံးလို့အဲ့ဒီနေခြင်းနဲ့လောဘကြီးရှိလို
ဟုတ်လားအဲ့တော့သူပြောတာအဲ့ဒါနော်နံပါတ်1အကျိုးတို့ကပါလေအခုလုံလုံးစေကိုပဲချမ်းချမ်းသာသာတပည့်တော်နေနိုင်ဖို့တဲ့နောက်အလုံးနဲ့မဆက်ဆံမဲနဲ့နေနေရတာကိုဆိုချမ်းသာတယ်ဟုတ်လားနောက်ဒုတိယအကျိုးတို့ကပါလေနောင်လာနောက်သားတွေဒီကောင်းမွန်တဲ့အလေးအထကိုအတူယူပြီးတော့ကျင့်သုံးနိုင်ဖို့ဒိဋ္ဌာနုကတိနော်အဲ့လိုအတူယူပြီးတော့ကျင့်သုံးကြမယ်ဆိုရင်အဲ့ဒီယဟန်နေရာကဖြစ်ကြအောင်ချမ
ရှာကြည့်မတွေ့ရအောင်နောက်တနေ့ရှာချပြထားတာမတွေ့ရအောင်နောက်မဘုရားတို့ကျန်တဲ့မှာလည်းမတွေ့ရအောင်အဲ့ဒါနဲ့ဟိုတိမယ်လို့ထင်ရတဲ့ဆရာတော်တွေလှမ်းပြီးတော့လည်းဖုံးဆက်ပြီးတော့လည်းမေးကြည့်တယ်ဟုတ်တယ်တဲ့ကြည်ကြည်ပြန်ပြန်ဖော်ပြထားတာမတွေ့ရဘူးတဲ့ဒါမဲ့သူအတက်အသက်တရနှစ်ဆယ်ရှည်တယ်ဆိုတာကတော့ထင်နေရှာချပြထားတယ်အဲ့ဒီမှာနောက်ဦးဇင်းတို့ပြောကျင်တာကဘာလဲဆို
သူဥရှိပြီးတော့တန်ခါနာတင်ခဲ့တယ်ဆိုတဲ့ကိစ္စအဲ့ဒီအကျိုးတူကိုမျှော်ဖို့ပြီးတော့မြတ်စွာဘုရားကိုရောနဲ့ထပ်တူထားခဲ့တာနော်သူ့ဘောအဲ့မှာထူးခြားတာတစ်ခုကလည်းပဲမြတ်စွာဘုရားပရိနိဗ္ဗာန်စံပြီးတဲ့နောက်နော်ဩတာတုကိလနာသဘင်ဆင်ရင်ညာခုနှစ်ရက်ကြာပြီးတော့ဦးဇင်းတို့နန္ဒာထင်းပုံပေါ်မှာတင်ထားတာဒါပေတရုတ်တိပါတယ်လက်မှန်လာမင်းသားတွေရဲ့နော်အင်ဂျင်ဥယျာဉ်ထဲမ
အဲ့ဒါအချင်းကြလို့မီးရှို့မယ်မီးပူဇော်ကြတော့မယ်ဆိုတော့ဘယ်လိုမှမီးရရှို့လို့မရဘူးညက်စွာဘုရားရဲ့အလောင်းတော်ကိုမီးရှို့ရဖို့လူတွေကြိုးစားကြတာဘယ်လိုမှကြိုးစားလို့မရဘူးလေးမျက်နာကဖားဖို့တွေပါနေလို့ဘယ်လိုမှလုပ်လို့မရအောင်အဲ့ဒါနဲ့လူတွေကရှင်အနုဒ္ဓရာကိုမေးတာအဲ့ဒီအချိန်ကရှင်အနုဒ္ဓရာကဟိုတကူရာဟောအနေထားရာဟောအကြီးကျယ်ဆုံးလို့ဆိုရမယ်ရှင်သာရိပုတ္တရာလည်းမရှိတော့
ဟုတ်လားဒီမှာမိရှုလို့မရဘူးဆိုတော့ရှင်တို့ဒါကိုမေ့တယ်။နောက်ရှင်တို့ဒါကြောင့်လည်းပြောကြအောင်ကောင်း။ဒါရှင်တို့ဒါကအေနတ်တေရဲ့သဘောကတမျိုးဖြစ်နေတယ်တဲ့။ဒါကြောင့်မိရှုလို့မရတာ။နတ်တေရဲ့သဘောကဘယ်လိုဖြစ်နေတော့ဗျာ။နတ်တေတဲမှာတဲ့ရှင်မာမောကလံကိုကြည်ညိုပြီးတော့ဖြစ်ကြတဲ့နတ်တေအုပ်စုရှိတယ်တဲ့။ရှင်သာရိပုတ္တရာကိုကြည်ညိုလို့သိပြီးတော့နတ်ဖြစ်ကြတဲ့အုပ်စ
အဲ့ဒီအုပ်စုတွေကတို့အရှင်မြတ်ကြီးရောက်မလာသေးဘူးဒါကြောင့်မလို့မြတ်စွာဘုရားရဲ့အလောင်းတော်ကိုမီးမလောင်ပါစေတတိလို့သူတို့လှုပ်တာတဲ့အဲ့ဒါမီးရှို့လို့မရအောင်ရှင်မကတ္တပရောက်မလာသေးလို့မီးရှို့လို့မရအောင်နော်အဲ့ဒါရှင်မကတ္တပကလည်းရောက်တော့မယ်ခဏနေရဒါပေမဲ့အရန်နေပူတဲ့ခါကျတော့အသက်ရွယ်ကလည်းအရန်ကြီးနေပြီသူ့ရဲ့နောက်လိုက်တွေကလည်းအရန်ချမ်းသာတဲ့အမျိုးကနေရဟန်းပြုတ်လာတဲ့န
ဒီနေ့ပါစံနေလို့လိုက်လာတဲ့တချို့ရန်တွေကမသိသေးဘူးအဲ့ဒီမှာမြတ်စွာဘုရားရဲ့အလောင်းတော်ကိုနတ်တွေပူဇော်ထားတဲ့မန္တာတော်ကနတ်ပန်းတွေဆိုတာရှိတယ်ပန်းကြီးတွေအကြီးကြီးတွေအဲ့ဒါကိုအယုတ်တက်ပြီးတော့လူတယောက်ကထီးလို့ပြီးတော့စောင်းလာအဲ့ဒီပန်းကြီးရောအဲ့ဒါကိုရှင်မကတ္တပါကတိတဲ့ခါကျတော့အော်ဒါဘုရားပရိနိဗ္ဗာန်စံပြီနတ်တွေပူဇော်ထားတဲ့ပန်းဒီပန်းဟာလူလောကမှာမရှိဘူးအ
lu mera. Yeswa bhaya sura ti ba la ti ba le.
အခုဘလို့နေတော့ဆိုပရိနိဗ္ဗာန်ဆံသွားလို့အဲ့ဒါနတ်တွေပူဇော်တဲ့ပန်းကိုယူလာတာအဲ့လိုလဲပြောလာရောယဟန်နေရာငိုကြတာပေါ့ပုရုဇဉ်ယဟန်နေရာတချို့လဲပန်းဘူးမျောဘူးဘူးတဲ့မြတ်စွာဘုရားကအဲ့လိုငိုကြအကြီးအကျယ်ရုပ်ရည်ဆင်းရဲတွေဖြစ်နေတဲ့အချိန်မှာသူ့ဘဒ္ဒဆိုတဲ့ယဟန်ကြီးဒါပေတရကြားဥပါတယ်မြတ်စွာဘုရားကယံညိုးရှိတယ်သူလူတွေဆွမ်းကိုအလူမခံလို့ဒီအကြောင်းတွေကပြော
ဒီကဘယ်မှာအဘူးဘယ်အတ်တဲ့အရန်ချုပ်ချေတာပဲတဲ့အခုဒီရန်ကြီးမရှိတော့ဘူးဆိုတော့တို့ကြိုက်တာလှုပ်လို့ရပြီတဲ့ဟာအလွန်ထိတ်လန့်စရာကောင်းတဲ့စကားကိုပြောတာကာရှင်မကပ်ဘကအရန်ဓမ္မတန်ဝေကရတယ်။အော်ကြည်သာမြတ်စွာဘုရားရဲ့အလောင်းတော်ရှိနေသေးတယ်ဒီအချိန်မှတောင်မှဒီလိုရုပ်မာတဲ့နော်သာသနာတော်ကိုဖျက်ဆီးမဲ့နော်အတ္တမဝါဒနော်လက်ကင်ပြုတ်မဲ့ပုံကိုတည်းကပေါ်လာခဲ့ပ
ยัสวะเปียฮ้อกระเดเตียรอฤดูงาอกုံลงสนิทติจะเปลี่ยนปี้รตังฆานาติเป้ตังฆานาติเนี่ยสรว่าเปลี่ยนเจนฤดูปั้นบุญญีโหจูเลเนี่ยตนิทติจะตีตะโลမျိုးบ่สนิทติจะเลุถ่าละอกั่นละอกုံลงสนิทติจะอกုံตึ้งถ่าละอะยังสนิทจะเลุถ่าซุไอ้ศีฤดิไอ้ศีฤดิမျိုးอะละอะละติမျိုးอโดอโดติမျိုးวินียะวินีติမျိုးตุฑังฆาตุฑังติမျိုးปี้ธรรมฆาปี้ธรรมติမျိုးถ้าอะเจนเมนฤดิเปาะปะละตังฆานาสรว่าญีดูสว่ายุสโสจินโลอธิบายะละ ยาเนี่ยญีญาญาช่วยจ๋าอดีปิゅถ่าเราสนิทจะหลุดอะแล้วเจ้ามากตบะเยเจซูเออแล้วเมษวาพะปรินิพพานสัมปิ๋ยโหลจ้าจ๋าเราโหจ้าอยู่จ้าเนี่ยไอ้โหลเนี่ยเมษวาพะดีโหเนาะชื่อหาโหอะล้องเนาะชื่อหาโหยောက်ตาโหยောက်แต่ขาจ้ะเราเมษวาพะเยฉี่โหลผู้เหมี่ยวจินเนี่ยไอ้เราเมษวาพะเยยกอะล้องเนาะก็กวนนี่เนี่ยอัตตะปัตถะอ๋อสออวิสติเนี่ยปัดกวนนี่เนี่ยอัตตะปัดพี่แล้วปัดถ่าอกုံลงเอ้าโหชวยกั่วแท้มาแท้พี่แล
အဲ့လိုမျိုးအုပ်ထားတာပြီးရင်ဘာလို့နန္ဒထင်းပုံမှာတင်းပြီးတော့အကုန်အုပ်ထားတာအဲ့ဒါကိုရှင်မကတ္တဘာကလှဲ့ပြီးတော့လက်ရရဲ့လှဲ့ပြီးတော့ပူဇော်ရင်းနဲ့မြတ်စွာဘုရားရဲ့ကောင်းတော်ကဘယ်ဘက်မှာရှိတယ်ခြေတော်ကဘယ်ဘက်မှာရှိတယ်သူသိတယ်အဲ့ဒါနဲ့ခြေတော်ရှိတဲ့ဘက်မှာမြတ်စွာဘုရားရဲ့ခြေတော်ကတင်ညာတွေကနေလှထွက်လာတယ်လို့ပဲတဲ့ဒီပတ်ထားတဲ့အဝတ်တွေခေါင်းတ
ကျေတော်တော်ကိုကျေပမိုးတော်ကိုလက်နဲ့ကင်ပြီးတော့ရှင်မကတ္တဗာရှိခိုးကြတော့တယ်အဲ့တော့လူတွေလည်းအရင်အံ့ဩကြပြီးတော့အရင်ရှိခိုးကြတာပေါ့အဲ့ဒီမြတ်စွာဘုရားခြေတော်ကိုအကုန်လုံးရှိခိုးလည်းပြီးပြီဆိုတော့အဲ့ဒီခြေတော်ကပုံမပြတ်တခါတည်းထဲထဲကိုပြောင်းဝင်သွားတယ်တဲ့အဲ့ဒါခြေမြင်လေးတွေပါလေးတွေလှုပ်သွားတာမရှိဘူးခေါင်းတလားကိုဖောက်လာတာလည်းမရှိဘူးဒါတကိုးရပေါ့နော်အဲ့ဒီခြေတ
ကျွန်တော်ကြားပြန်နေရတယ်နော်အဲ့ဒီလိုအကုန်လုံးနော်ရှစ်ခိုးပူဇော်ပြီးတဲ့နောက်မှာခြေတော်လည်းပြန်ဝင်သွားပြီဘယ်သူမှမီးမရှုရပဲနဲ့တခါတည်းမီးရထားပြီးတော့လောင်းဒီစုံမီးလောင်းနေဆိုတာအဲ့ဒါဒါနတ်တီရဲ့အစွမ်းကြောင့်လောင်းသွားတာလေအအောင်စရာကောင်းတာကအပေါ်ဆုံးကပတ်ထားတဲ့အဝတ်နဲ့မျက်စွာဖျားခန္ဓာကိုယ်နဲ့ထိပြီးတော့ပတ်ထားတဲ့အဝတ်အဲ့ဒီအဝတ်တက်ကလေးနှစ်ခုမီးမလာဘ
ဒီလိုမျိုးဦးဇင်းတို့ပြိဋိဘံဆံပြီးဆိုရင်တော့တလုံးတစ်ခဲတည်းတတ်တော်ကြတယ်မြတ်စွာဘုရားကတော့တတ်တော်တူတယ်မြတ်စွာဘုရားဖြစ်တဲ့အတွက်ကြောင့်ဒီတတ်တော်တွေကနေရာအနှံ့ရှားဝါမှာဖြစ်တဲ့အတွက်ကြောင့်အကုန်လုံးပိတိလေးတွေအစိတ်စိတ်အမှားမှာအကုန်လုံးကွဲရတယ်ပေါ့အဲ့ဒါရှင်မကတ္တဗာရဲ့ထူးခြားချက်အဲ့ဒါလည်းရှိတယ်ဆောသောကပြောတဲ့သူ့ဘက်ယဟန်ကြီးရဲ့ဇာတ်ကားကိုเนา
အဲ့ရှင်ဥပါလိကအဝီနီးကိုဖြည့်မယ်ပေါ့နော်ရှင်အနန္ဒာကတော့တုတ်တံပြီးတမါကိုဖြည့်ပြီးတော့မေးတာမကြည့်ဝမေးတော့ဆိုရှင်မကတ္တဘကုရမေကြီးကမေးတာဟုတ်လားတန်ခါနာတင်ခဲ့ကြတာတခြားတကယ်လို့မလို့ဥရင်တို့အခုလိုမျိုးမြတ်စွာဘုရားရဲ့အဆုံးအမတွေကိုအစီအစဉ်မပြတ်ဖြည့်ဆွတ်ထားတာမရှိနှုတ်ပယ်ထားတာမရှိဘဲနဲ့အစစ်အမှန်လေးလာခွင့်နာယူခွင့်သင်ကြားခွင့်နေရနေကြတာဒါပဲဆိုရဲ့က
alone dia ma, jauh jauh kau.
သူဟောခဲ့တဲ့တရားတခြားတခြားသောတုတ်တန်တွေအများကြီးရှိတယ်နော်အဲ့ဒီတုတ်တန်တွေကိုပြောလို့ရှိရင်တရားအရန်ရှိမှာဆိုလို့မှတ်သားစရာကောင်းတာလေးတွေနည်းနည်းစိတ်ထဲမှာစမ်းနေထင်တာလေးတွေကိုဥစဉ်ကရွေးပြီးတော့ပြောပြတာအဲ့တော့အကုန်လုံးကနော်အစာကလေးတွေလောက်ပဲဥစဉ်တို့ကဆွဲထုတ်တယ်လို့မျိုးလောက်ပဲရှိတာပါသူရဲ့အကြောင်းအရာလေးတွေကပြောမယ်ဆိုရင်အများကြီးကျန်နေသေးတယ်ပေါ့အဲ့တော့ဒီကတော့မတို့ဥ
ဒီနေရာမှာဆက်ပြီးတော့ပရိနိဗ္ဗာန်ဆန်တယ်ဆိုပြီးတော့ဒါဣတတေဘာဣတတေလဲလို့မေးလို့ရှိရင်ဒုတင်ရာမှာဣတတေပေါ့ဟုတ်လားဣတတေကံဘိက္ခဝေမမတာဝကံနဲ့ဘိက္ခုနဲ့ဒုတံဝါဒနဲ့ယတိတံမဟာကတ္တပောလို့အဲ့လိုမျိုးဆိုပြသူကိုဣတတေပေးခဲ့တာတော့ဒီငါရဲ့ရဟန်းတော်တွေထဲမှာဒုတင်ဆောင်တဲ့နေရာမှာဒုတင်ရဲ့ဂုံကျေးဇူးတွေကိုပြောတဲ့နေရာမှာ ရှင်မကတ္တဘာအတာဆုံးအမျက်ဆုံးဖြစ်တယ်လို့မြတ်စွာဘုရားကအဲ့ဒါလို့ဣတတေဆိုတဲ့စကားရဲ့အဓိပ္ပာယ်ကပါလေ။နော်ဒီထဲမှာသူဟာအမျက်ဆုံးလို့အဓိပ္ပာယ်ရတယ်။ဧတံအက္ခံဧတံဒါဒီထဲမှာအက္ခံသူဟာအတာဆုံးမဲလို့ပြောတာ။ဧတံအက္ခံကိုဧတတက္ခဧတတက္ခကာကိုဖြုတ်ပြီးတော့ဣတတေလို့ဒီလိုပြောတာ။ဟုတ်ရဲ့လား။အေးဒါကဥစဉ်တို့ရှင်မကတ္တဘာကုရမြတ်ကြီးရဲ့အကြောင်းအရာအကျဉ်း
ဒုတိယနေ့ကျင့်သုံးတဲ့အနေထားမြတ်စွာဘုရားကကိုရောနဲ့ထက်တူထားပြီးတော့ချင်းမြောက်တဲ့အနေထားအလွန်လူနေပြီးတော့အလွန်ရောင်ရဲတော်မူတဲ့ဒုတိယကိုကျင့်သုံးပြီးတော့နောက်ဆုံးမြတ်စွာဘုရားအဆုံးအမသာသနာကိုအစီကြည့်ပြီးတော့မပြောင်းမကွယ်အောင်စောင့်ရှောက်တော်မူသွားတဲ့အရှင်မြတ်ကြီးရဲ့အကြောင်းဟုတ်လားဒါကြောင့်ပေးတဲ့ပေါင်းတော်ကောင်းတို့ရဲ့နောက်စိတ်ထဲမှာဒီအရှင်မြတ်ကြီးရဲ့အကြောင်းကို
ဒီတော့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 
်